အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအောင်လည်းမင်္ဂလာပါ Manchester United အသင်းကတော့ဒါ Arsenal အသင်းရဲ့တကယ်လူငယ်ကစားမလေးပေါ့လေအဲ့လူငယ်ကစားမလေးကိုသူတို့ဖက်ကရအောင်ကို United ဆိုအားလုံးသိတာပြီးသားဒီကစားမလေးကတကယ်ကိုအရင်သိရှိတဲ့ကစားမဖြစ်ပေမဲ့ Man United အသင်းကသူ့ကိုဒါဘယ်လိုပြောမလဲ Arsenal အသင်းရဲ့ဆုံးဖြတ်ချက် Arsenal အသင်းကသူ့ကိုတတ်တန်းတိုးနိုင်ပေါ့အဓိကတော့ Mikel Arteta အပါအဝင်အသင်းတောင်းရှိသူတွေအားလုံးကဒီကစားမလေးအသင်းမှာဆက်ရှိဖို့သူက potential ကလည်းတကယ်ကောင်းတော့ဒီ chart league ကအသက်16နှစ်နဲ့ဒါ Premier League Division 2မှာဒါ goal တွေ30ကျော်တော့တွင်းထားတာဆိုတော့30ကျော်တော့တွင်းထားတဲ့ကြောင့်အဲ့အတွက်ကြောင့်အခုလောလောဆယ်မှာလက်ရှိနေထားရာဒီပြောင်းရွှေ့ကိုသူတို့ရအောင်ဆုံးသတ်တယ်ဆိုတော့ကစားမကအာဆင်နယ်စာချုပ်တတ်တန်းကုန်တော့နောက်ဆုံးမှမန်ဒါကလပ်ရဲ့ contract ကိုညင်းတယ်ဆိုတော့ तू က professional စာချုပ်မချုပ်ရသေးဘူးအဲ့ professional စာချုပ်မချုပ်ရတဲ့အချိန်မှာ United ကသူ့ကိုရအောင်ကမ်းလှမ်းတယ်ကမ်းလှမ်းပြီးတဲ့အချိန်မှာသူတို့ကိုယ်တိုင် professional စာချုပ်ပေးတယ်ဒီနေရာမှာ Ruben Nistelrooy ကသူ့ကိုအဓိကဒါရအောင်စီးရုံနိုင်ပြီးတော့သူရဲ့ plan ကိုကောင်းကောင်းချပြလို့ကစားမကလက်ခံလိုက်တယ်အဲ့ဒါနဲ့ United ကသူ့ကိုခေါ်လိုက်တယ်ဆိုတော့အဲ့ကစားမလေးပေါ့လေဒီကစားမလေးဟာ Manchester United အသင်းမှာအခုဒါပေါ်ပြတဲ့ report မှာဆိုရင် Manchester United အသင်းကအဲ့လူငယ်ကစားမလေးကိုဒါ Chito Obi Martin ဆိုတဲ့ chart လေးကိုကလပ်သင်းရဲ့တတိယ choice striker ပေးမယ်ပြောချင်တာကအာဆင်နယ်မှာဆိုတော့သူအသင်းကြီးကိုရောက်လာချင်ပါလေရောက်လာမယ်ဒါပေမဲ့ United ကတော့တခါတည်းပဲ Fabrizio ရဲ့အတူပြုချက်ရ Rasmus Hojlund ရဲ့ Joshua Zirkzee ရဲ့နောက်မှာတတိယဦးစားပေးတိုက်စစ်မှုဖြစ်ရှိမယ်ဆိုတော့ဒါကိုကြည့်ကြပြ United က striker မခေါ်တော့ဘူး Anthony Martial ထွက်သွားတယ်ဆိုတော့ Marcus Rashford ကတော့ Mace Switch striker ဖြစ်ကောင်းဖြစ်မယ်ဒါပေမဲ့တေချာတော့အခုလောလောဆယ်မှာသူဟာချက်ချင်းပဲ Arsenal ကခေါ်ပြီးတဲ့အချိန်မှာ United အသင်းမှာကစားဝင်ရတဲ့အချိန်မှာ Rasmus Hojlund နဲ့တစ်ဖက်ကတော့ဒီ Joshua Zirkzee ရဲ့နောက်မှာတတိယဦးစားပေးတိုက်စစ်မှုဘာဖြစ်ဖြစ်ဘယ်လိုပြောမလဲသူ့အတွက်တတိယဦးစားပေးတိုက်စစ်မှုဆိုဘာဖြစ်ကောင်းတာလဲโอ้โหมาอำนาจပြောရင်ဒါတော့လူငယ်တိုင်းပဲဗျာကိုခွင့်ရေးရတဲ့နေရာသွားมาပြီတတိယဦးစားပေးသူတို့လည်းဒီလို offer ပေးလို့လဲဟိုကစားမလည်းလာတာပေါ့လေရှင်းရှင်းလေးပဲဆိုတော့ဒီ under 18 u ဟို premier league ပြပွဲမှာ goal twin ဆို30ကျော် twin တယ်ဆိုတဲ့ performance တော်တော်လေးကောင်းတယ်နောက်တစ်ခုကကျွန်တော်လူငယ်တွေကြားထဲမှာသူ့ကိုအရန် rate လောက်ထားတယ်ဒီကစားမလေးရ potential ရတော်တော်ကောင်းနိုင်တဲ့အချိန်မှာ united ကသူ့ကိုရအောင်ခေါ်နိုင်တယ်အဲ့အချိန်မှာ manchester united ကအခုတစ်ခုပဲဘာဖြစ်လဲဆိုတော့သူတို့ရဲ့ဟို Rasmus Hojlund ကဟိုတနေ့ကတကောက်ကျိုးတန်ရရတယ်အဲ့တန်ရပြဿနာဘာမှမဖြစ်ဘူးအရင်ဆိုးဝင်းတာမဖြစ်ဘူးဆိုတော့ Hojlund ကတင်ချပေါက်ပြလာမယ်ဒါမဲ့ဘာဖြစ်သွားလဲဆိုတော့ Lanny Euro ရဲ့အပြောင်းအရွှေ့မှာ Lanny Euro ရဲ့ဒါအခုလက်ရှိတန်ရပြဿနာကဒါတော်တော်လေးအခြေအနေဆိုးတဲ့အတွက်ကြောင့် Manchester United ကဘာဖြစ်လဲဆိုတော့ဒါ Man United ကရာသီအစမှာဒီစားမကို6ပတ်ထိလွှဲချုံပြီဆိုတော့62တန်းနဲ့ခေါ်ထားတဲ့ Lanny Euro ကို Manchester United ကရာသီအစပွဲစဉ်မှာပါဝင်နေမှာမဟုတ်ဘူး။ Arsenal ပွဲတော်ကရရှိတဲ့တန်အကြောင်းအခုလက်ရှိမှာသူကဒီပေါ့လေအခုဒီ Real Madrid နဲ့ကန်တဲ့ပွဲရောထားပါလို့ဒါ American ပွဲပေါ့လေ။အဲ့ဒီနေရာမှာ Liverpool နဲ့ Orchestra လေးနဲ့ကန်မဲ့ပွဲရဲ့ Manchester City နဲ့ Orchestra စီးနေမှာကန်မဲ့ဒါ FA Community Shield ပွဲ။အဲ့ဒါပေါ့လေအခုဘောလုံးရာသီစပွဲကဒီလိုက်ကိုပြီဆိုရင်ဇူလိုင်လ16ရက်နေ့မှာပရီးမီယာလီဂ်စတယ်ယူနိုက်တက်ပထမဆုံးပွဲကဖူလန်နဲ့ပွဲဇူလိုင်လ16ရက်ဆိုအနည်းဆုံးနှစ်ပတ်ကျန်တော့သူကလက်ရှိတန်ရာက3ပတ်နဲ့6ပတ်ကျန်လာတော့ဆိုတော့သူကအခု community တိုင်းကို Manchester United နဲ့ Man City ရဲ့ community တိုင်းကိုလွှဲချော်မယ်ဖူလန်နဲ့ပရီးမီယာလီဂ်အဖွဲ့ပွဲ Old Trafford ပွဲကိုလွှဲချော်မယ် Orchestra 24ရက်နေ့ဒါ program Brighton နဲ့ away ကွင်းပွဲလည်းလွှဲချော်မယ်ဆိုတော့သူပြန်ပါနိုင်မဲ့အချိန်တကယ်တော့6ပတ်နားရမယ်ဆိုရင်ဘတ်တပတ်နှစ်ပတ်သုံးပတ်လေးပတ်ငါးပတ်ဆိုရင် तू ကဆောင်းတန်နဲ့ဒါကံမဲ့အဝေးကွင်းပွဲစဉ်မှာပြန်ပါနိုင်မယ်တကယ်လို့6ပတ်နိုင်ရမယ်6ပတ်မဟုတ်ဘူး6ပတ်တည်းစိုးမယ်ဆိုရင်တော့ Liverpool နဲ့ Man United ကံမဲ့ Ultra Full ကွင်းစက်တင်ဘာ1ရက်နေ့ပွဲပါနိုင်တယ်ဒါကတော့အခုလောလောဆယ်အနေထားပေါ့လေဆိုတော့ဒီ Man City နဲ့ Community တိုင်းပွဲရယ် Fulham နဲ့ Premier League ပွဲ Brighton နဲ့ Premier League အဝေးကွင်းပွဲ Liverpool ကိုအိမ်ကွင်း Liverpool ပွဲကသူ့ဘက်ပေါ်လေးလို့ရပြီးတော့အနောက်ကျဆုံးနေနဲ့ဒီ Southampton နဲ့ပွဲမှာတော့သူပြန်ပါနိုင်ပွဲရှိတယ်ဒါကတော့ Lanny Euro က3ပတ်နဲ့6ပတ်ကြာနားမှာဖြစ်တယ်လို့ဆိုထားတယ်ဒါကတော့လူငယ်ကစားမ OB Martin နဲ့ Lanny Euro ရဲ့ latest ရဲ့ Hojlund ရဲ့ injury latest ပါအားလုံးကျေးဇူးတင်ပါတယ်